ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်12ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခန္ဓာဖြစ်စဉ်ကိုစဝိုင်းထောက်ပြ၍ဟောကြားတော်မူပုံတရားတော်အားလုံးကသနာခဏပဲကြားဘူးကြပါလေတန်ခိုးတရား၅ပါးနော်မှန်ပါပါဘုရားသာသာဘုရားခင်ကိုမြေကြီးနေတိုင်းခြေသေးတာလေးရွတ်ချက်မှန်ပါပါသံဃာပြန်လာပြီသံဃာပြန်ခြေသေးတဲ့ကြောက်ပြန်မှာဒီကောက်ထဲနဲ့ခြေသေးတိုင်းခြေသေးတိုင်းသက္ကရဘုရားဘာသာတန်ခိုးလောကသမိုင်းဘုရားကွန်ကိုရခဲနေကွာတာရှိဥ်ကရွတ်တာမနုဿကဘောသုံးဘောกว่าလူဘောရောက်ရလေအမနာခင်းနေกว่าသရတံပါရိနဲ့ပြည့်စုံလို့ခင်းနေกว่าသရဝံတရားနာဖို့လဲခင်းနေกว่าဓမ္မရင်းသိသေးတယ်မှန်ပါပါဘာဖြစ်လို့ဘယ်တိတ်သေးရလဲမဲလို့ရှင်းရခဲလို့မှတ်ရမှန်ပါပါအဲ့ဒီရခဲတာရှင်းဘိညေဝရမတွေဩရခဲတဲ့ခါမှာအမှန်တမ်းရခဲ့တဲ့အလုပ်ကြီးတစ်ခုငါတို့ရပြီကလာလာကြရဲဆိုတာဘုန်းကြီးရှင်းပြတော့မယ်တဲ့ဗာဓမတို့သိချာမှတ်နော်ဘယက်စီကလေးတကောင်မောင်ပါတော့နော်ဘယ်နဲ့တော့ဒီမင်းတို့လူ့ဘဝရစိတ်ကူးကြည်စံဘယက်စီကလေးတကောင်လူ့ဘဝဘယ်လိုတက်မလဲမရနိုင်တော့ဘူးပဲဆုံးခဲ့ရချတော့ဘာမေးတကောဒါကြောကျဲခိုက်ပြီလူ့ဘဝရရဘယ်နည်းโอเคငါကြီးပဲဆိုတော့ဒါကြလူကြီးကအရဇင်ထောင်သာဇမကြီးကအရဇင်အသွားအောက်လက်ပြီးချလိုက်အသွားချင်းဖြစ်ပေါ်ရဆိုတော့ဝေးပါသေးရဲ့လေတွေကမင်းမျိုးတိုက်နေဝေးပွာတာလည်းလွန်လို့နော်မှန်ပါပါအဲ့ဒါဖြစ်လို့ရရှိသေးတယ်ကွာမင်းတို့လူ့ဘဝရောက်ရာရေးကြည့်တယ်ကွာဝေးပါလေဆိုတော့သာဘယ်ကောင်ကောင်များကြီးသုံးချက်ခင်ဗျားရှင်ပြတာမှန်ပါဗျာဒါရမကတော့ဘူးကွာနော်မင်းတို့ဒီကားရှင်ဘယ်နဲ့တန်းလုံးကြီးတုံးကအပေါက်တော့ဖောက်ပြီးဒီကားကထွန်းတန်းကလေးညှောလိုက်တာပေါ့ကွာထွန်းတန်းကညှောလိုက်တာပေါ့ကွာလက်ကမ်းကြီးဆောင်တဲ့အမှတခါပေါ်တဲ့လက်ကမ်းကြီးနဲ့ဒီကံတွေရောက်သွားတဲ့အခါဒီထွန်းတန်းပေါ့လက်ကမ်းကြီးဘာမျိုးရှိပြီးအပန်းဖြေနားဖို့ရာရေးဟာလဲငကိုယ်ကလည်းလက်ကမ်းထွန်းတန်းကလည်းသွားကြတယ်သွားဆိုတော့ပြေဖို့ကြုံဖို့အတော်ခင်းရဲ့အဲ့ဒါခင်းတာကတခါကလေးကြုံပြီးတွေ့လေမကွာမင်းတို့လူဘဝကြီးတဲ့ရခဲ့တယ်လို့ပြောလိုက်မှန်ပါပါဗျာအဲ့ဒါတရားဓမ္မတွေကတို့တွေကသိုးတံဘွားကြီးပါမှန်ပါပါတဘောပါပါပါဘုရားသိုးတံဘွားကြီးကိုဖုတ်တံတဲ့အလုပ်ကိုလုပ်မယ်လို့သုံးချက်ချက်ချက်တယ်ကမှန်ပါပါဘုရားဖုတ်တံတဲ့ဘွားကိုဖုတ်တံတဲ့ဘွားဖုတ်တံတဲ့အလုပ်ကိုလုပ်မယ်လို့သုံးချက်ချက်ချက်တယ်ကမှန်ပါပါဒီတခါတိုင်းကတော့မင်းရသူရသူတက်လာခဲ့တယ်ဆိုတော့ဒါကကျေမမတော်လို့သိပြီမှန်ပါဗျာဒီကရမေဒီကရလူပြေရအောင်ဒီကလူဒုက္ခတွေသိမ့်မယ်ရခဲ့တဲ့ဘဝနေသိမ့်ဒီကရမိုးမသိမ့်မြဲတဲ့နိဗ္ဗာန်ဒုက္ခခသိမ့်ခြင်းနဲ့နိဗ္ဗာန်ကိလေသာမီးတို့သိမ့်တဲ့နိဗ္ဗာန်ကိုပဲအေးချမ်းကြံတဲ့ဘာဝဉာဏ်မှမရှိတဲ့ရေပြေခြင်းမှမမရှိတဲ့နိဗ္ဗာန်ကိုပဲနေအောင်မြေရအောင်ကျိုးစားပါတော့မယ်ဆိုတဲ့စိတ်တစ်ခုလည်းမိုးလို့ပေါ့။မှန်ပါပါဗျာ။အားဒီလောကကြီးနဲ့ရားတာနဲ့ညောပြောတာညာနဲ့နတ်ပြည်ကောင်းကလေးရှင်မပြည်ကောင်းကလေးနဲ့ဒ
ဘောမဲ့ဖို့ရလုပ်တယ်ကိုဥပအောင်အားကျနေဘူးမလိုပါဘူးမလိုပါဘူးဥစ္စာကသေဘောလမ်းမှန်တာလေဘာလမ်းမှန်ဘာလမ်းမှန်ဒါကလည်းကျွေးတော့ကတည်းကဥတော်သေဘောဆိုတာမရဏိဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာသေဘောနှောခိုင်းတဲ့ဥစ္စာဒါကကျွေးတော့ကျွန်းကျွန်းရှင်ရှင်နဲ့များဒီလိုလုပ်ယူမယ်ဆိုလို့ရှိရင်ဖြင့်ဥပအောင်တရားကျော်လူတွေမှာတော့သွန်းမမရဘူး။မရပါဘူး။တရားကျော်တယောက်တင်ဟုတ်ပါဘူး။အားလုံးဒီတိုင်းနဲ့ဆင်းခဲ့ကြချာ။မရပါဘူး။ဒီလိုကားရတဲ့လူကဝမ်းမြောက်စရာလားလို့မေးလို့ရှိရင်မဘတ်ဆိုလို့ဘယ်နဲ့လဲ။ဝမ်းမြောက်စရာမရှိပါဘူး။ဒီလိုကားရတဲ့လူကဘယ်နည်းမှဝမ်းမြောက်စရာမရှိဘူး။မရပါဘူး။အဲ့တော့တရားကျော်တို့ဥပကူတို့ကမယံနဲ့တော့မနာမနာမယံမနာရောလို့သတိပေးလိုက်နော်ရောခဲ့တဲ့ဘဝဟာအမှန်တန်ကျုံပြီးတရမရောင်းတန်ဒီဒုံဘဝဆိုတဲ့အဲသစ္စာတရားတွေနာခဲ့တဲ့ဘဝနာရပြီဆိုမှဖြင့်ဒီထဲမှာသစ္စာမထိုက်ကြဘူးတခါကျိုးတော့ကွားပြီးယူဝမယ်ဆိုလို့ချင်းဖြင့်ညရောသစ္စာဆိုတဲ့နိဗ္ဗာန်တစ်ခုသာလည်းမအိုရမနာရမသေးရရှိပါလေ။ဘုရားတွေကအိုရနာရသေးရရှိလို့ဆုံးဖြတ်ချက်ချ။ဘုရားတွေကြောက်ရောက်တဲ့နေရာကျမှဘုရားကိုကျင်းနေပြန်ပြီ။ငါဘဝရောက်တယ်ဆိုလို့ရှိရင်ဖြင့်ငါတရားကျော်သိချင်းစုလို့မှတ်။ဘုရားကငါသိချင်းစု။ငါသိချင်းစုဆိုတော့ဘုရားကငါတွေကရှင်းပြပါပါနော်။မတ်ဆိုတာကငကူကမိကူများဆိုခိုးရုပ်ကိုမှတ်ထားတယ်။မှန်ပါဗျာ။အခိုးရေရုပ်ဖြစ်နေတာလို့မှတ်ထားတယ်။မှန်ပါဗျာ။အခိုးရေရုပ်ဖြစ်နေတာကိုဒီထဲမှာလောဘပါတယ်ဒေါသပါတယ်မောဟပါတယ်မိနေကအခိုးရုပ်ကိုလောဘမိကလောင်းလိုက်ဒေါသမိကလောင်းလိုက်မောဟမိကလောင်းလိုက်လို့ရှင်။အလောင်းကရှာနေပြီ။မှန်ပါဗျာ။ညံ့ညံ့လောဘဖက်ထန်လာပြီဒေါသဖက်ထန်လာပြီမောဟဆက်ခံလာပြီဆိုရင်ဒီနည်းတမှုကအကျဉ်းကနေလောင်းလိုက်တာမောဟတော့ငါကအခိုးရဲ့ဆိုတာအထင်မှန်ရှိတယ်။မှန်ပါဗျာ။အဲ့ဒီအထင်မှန်ရှိတဲ့ရုပ်ကိုတခါတော့ပြန်တန်တဲ့နင်းနဲ့တွားပြီးဥပအောင်ဘယ်လိုစဉ်းစားလဲ။ပြတ်ပါဗျာ။ဒါကြောင့်ညမှာမှတ်ချက်ဆန်းပါဒကာဓမ္မတော့အလုံးချစရာနေရာမရှိဘူး။မှန်ပါဗျာ။ဒီကမှာအလုံးချနေသေးတယ်လူသေးတယ်ဆိုရင်ဘယ်ဖို့ညာဖို့ဘယ်သုတ်သံညာသုတ်သံနဲ့ဒီလိုဖို့ရအထယ်လေးကျန်မှန်ပါပါဗျာညတ်ကတော့အထယ်ကလေးကျန်မှန်ပါပါဒါကြောင့်တရားမှလို့တော့ကမြင့်တဲ့ရုပ်ကိုတော့ကပြင်းပန်တဲ့မင်းနဲ့တွေ့သွားမယ်ရှင်ဖြင့်ဥပအောင်ကစဉ်းစားတာအော်အသေးဟာဘိုးတော့ပြင်းပန်တာလားဆိုတာပေါ်ပေါ်ပါပါဗျာပြင်းပန်တယ်ပြင်းပန်ပါဗျာဒါနဲ့နတ်စုကြောင်းတဲ့ပုဂ္ဂိုလ်အသေးစိတ်ကြံလို့ရပါမှာပါဗျာ။ညီမာစုဆိုတော့ဒီလိုမျိုးတွေကိုသွားဖြစ်တယ်။မှန်ပါပါဗျာ။ညီမာဒီသူတို့ပြောပါမယ်ဒကာဓမ္မတို့ပြိဋ္ဌာန်းနတ်ထံ။ညီမာကြီးကလူကြီးဆင်းလာတယ်ဆိုလို့ရှိရင်ချင်းဒကာရဲကသဘောနဲ့ခံကသူ့စိတ်ကိုသူမဖန်ဆင်းတော့ဘူးဆိုရင်ခံရင်းနေကြီးတဲ့ကြောက်။မှန်ပါပါဗျာ။ညီကြီးရားတွေတဲမှာသူ့အသားကြီးကိုပုံမှန်ဘာသာမျိုးကျဆိုတာတော့ဒကာဓမ္မတို့ပြောလို့လိုသေးတယ်။မှန်ပါဗျာ။ခံရုပ်ကိုမဖြစ်ဘူး။ခံရုပ်ကိုမဖြစ်နိုင်တာကဘာဖြစ်လဲလို့ဆိုတော့ဥပါအောင်မြစ်ကြီးမြင့်မြင့်လို့မှန်ပါဗျာ။ဒီရင်းကြီးအပေါက်ကြီးကြားရတာသူ့ရဲ့အကုံမှန်လား။မှန်ပါဗျာ။ဒါကြောင့်လည်းတော့ဆက်ဆက်။မှန်ပါဗျာ။အဲ့ဒီကလောဘဒေါသမောဟတွေကတော့သူတို့မှရှိရဲ့ဖြစ်နေတာဒါတွေကအဲ့ဒီလောင်လိုက်တဲ့ခါကြတော့ဘုရဲ့သူတို့လည်းကြောင်နာနတ်တဲ့မြန်တော့မှန်ပါဗျာ။ဒါရင်သူတို့လည်းဒီချင်းတို့လည်းဆိုရကြကြတဲ့ကဲကျွဲတို့ယခုရှင်းပြပါမှန်ပါဗျာ။နတ်ဖြစ်ခြင်းနဲ့သေချိုးသေခြင်းတို့မှန်ပါဗျာ။ဓမ္မဖြစ်ခြင်းနဲ့သေချိုးသေခြင်းမှန်ပါဗျာ။ဘုလိုမသိတော့နတ်ဖြစ်ကောင်းမှုမှန်ပါဗျာ။အဲဓမ္မဖြစ်ကောင်းမှုမှန်ပါဗျာ။သင်ရဲ့ကုသိုလ်ဒါတော့ခေါ်လိုက်တယ်ကိုလောဘဒေါသမောဟကတော့ဘုသူရှင်တွေလို့ဘုသူရှင်ညတ်တွေကတော့ရှိတာရှိတယ်တရားကဘုံကျင်အင်းဆရာအချမ်းရံကျင်ကြအ
အယောင်ရှင်းနေကြင်ကြနေဒေါသများဖြစ်လိုက်ပြီနှစ်ယောက်များကြည့်လိုက်နှစ်ဆုံးပြကြမှန်ပါဗျာသူကြောက်ရကောင်းပါမှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးရဲ့ဓမ္မတွေအသေးသေးလေးပြန်လို့ချင်းနတ်ဆုတောင်းဓမ္မဆုတောင်းမှန်ပါဗျာဘာတောင်းတာလို့ဆိုကြလဲဒီလိုတောင်းတာအသေးကမရဘူးမသိသေးတော့ဒီများပြောတာညာနဲ့ဘုန်းကြီးရဲ့ဓမ္မတွေကဓမ္မမကောင်းရမြတခါလဲအမြင်ရင်းနဲ့ကပြောတတ်တဲ့ပုဂ္ဂိုလ်မတွေ့သေးတော့ဥပအောင်လို့နတ်ပြည်ကလေးကမင်းနဲ့ဥယျာဉ်လေးနဲ့ဆောရရလာကြတယ်လွန်းလို့အစားအသောက်ဆိုရလဲအញ្ញံပေါ်မပေါ်ဘူးလို့တော့ပေါက်ပါနော်ပေါ်တယ်လေဘောလုံးကလည်းဒီရုပ်တွေကခိုင်ခံ့တဲ့ရုပ်လားမခိုင်ခံ့တဲ့ရုပ်လားစဉ်းစားပါမခိုင်ခံ့တဲ့ရုပ်ပါလေလောဘဒေါသမောဟဆိုတဲ့ကိလေသာမီးကတော့လော့တယ်မနက်ကလေးကမိကလောင်ချလိုက်တဲ့အခါကျတော့ဘုန်းကြီးတရားဓမ္မတွေလူရတာပါလေယူတယ်ကကျမ်းအလောင်းဖက်သူကအလောင်းဝဲငါစင်တရားဓမ္မတို့ငါဖြစ်ခြင်းလေဒီလိုသိခြင်းလို့ဓမ္မဖြစ်ခြင်းအဲ့ဒါသင်္ကန်းပြောတာညာတဲ့ကဒီလိုကဘူးဘူးလူပြေတဲ့နတ်ပြေတာကအပြောပဲနတ်ပြေတဲ့ဒီနတ်ပြေတန်တယ်ဆိုတာပြောပြောပါအဲ့ဒီကဒီလိုမျိုးသင်ကျင်တဲ့သဘောမျိုးလည်းမရောက်ဘူးရောက်ပါလားလူကျင်တဲ့ပုဂ္ဂိုလ်တော့မှန်ပါပါအဲ့ဒါကြောင့်ဘာမှမဖြစ်ချင်ပါနဲ့လို့မိလောင်လာခြင်းမိလောင်ပါကြီးမှန်ပါပါဓမ္မလူမိလောင်လာခြင်းဖြစ်မှန်ပါပါဗျာဆက်ကလောင်စားသေးရဲ့ငင်းငင်းကနိဗ္ဗာန်ပါပါဘုရားလောကသားသိနေပါပါဘုရားမဟုတ်တော့လည်းလောကသားနဲ့နေပါပါဘုရားမြန်မာဖြစ်ပြန်တော့ပါပါဘုရားဘုရားလောကသားသိနေမိကြီးနဲ့နေရဟုတ်တယ်ပါပါဘုရားအဲ့ဒါဘုရားမျိုးလူစုရဲ့ကြီးနေကြီးလာပြီးကကျိုးတော့မမတော်တယ်ကြီးကုန်ပါပါသူများပြောတာညာတဲ့ကောင်းမှုမျိုးဆိုတော့ဆန်းမင်းတို့သူများပြောတာလမ်းဆုံးပါပါဘုရားအခုကိုရာဆရာကများကအစဲမြစ်ကိုပြောလိုက်တဲ့အခါကျတော့ရရင်တရားယူခြင်းတရားတခါကျိုးရှိသေးဒါကတော့မရဏမိဒုက္ခသစ္စာမြင်တော့မရဏမိဖြတ်ငါတရားခြင်းတည်းဒုက္ခသစ္စာဒုက္ခသစ္စာပဲလို့ဆိုတော့သိသွားလူကမှအင်းကြီးလေးတိုက်တယ်အင်းဟောလို့ခွေးတိုက်တယ်ကြားသေးလားသူကတော့မကြောက်ဘူး။သက္ကံနဲ့ဆိုရင်ထဲမှာပြတ်တယ်။မှန်ပါဗျာ။သက္ကံနဲ့ဆိုရင်ထဲမှာပြတ်ပါဗျာ။ဒါပြန်ကြားကျွေးထဲပြတ်ကြိုက်ကြလား။မကြိုက်ပါဘူးဗျာ။မရှိမဆန်ခံသေးရလေဆိုတာကိုရင်းပြီ။ရင်းပါဗျာ။ဆက်လာတော့တင်တုံးနဲ့လက်ပင်သေးကာမှကြာသေးတာလို့။မှန်ပါဗျာ။ပြုတ်တရားကတော့ကြာတယ်။ကြာပါဗျာ။အဲ့ဒါငါပြရပါတယ်။ညင်သေးရတာလို့။မှန်ပါဗျာ။ညီမပြရပါတယ်။ညီမပြရပါဘူး။ခင်ဗျားတို့ပါဇက်ထဲမထည့်ကောင်းတာချက်မထည့်ကောင်းတာချက်ပါဗျာမသိလို့ချက်နေမသိပါဘူးဗျာဘာမသိပါလဲငုံနေတော့မရဏံတိဒုက္ခသစ္စာမသိပါဘူးဗျာရှင်းတယ်သိပါဘူးမရဏံတိဒုက္ခသစ္စာလို့ဘုရားကဟောပါတယ်ဆိုတော့သေတဲ့ဒုက္ခကြီးတယ်သေတဲ့ဒုက္ခကြီးတယ်ဆိုတော့သိရတာနဲ့ရဟမရေငါဖြစ်ခြင်းလေဆိုပြီးငါဘဝတောင်းလိုက်လို့ချင်းဇာတိဒုက္ခစရမယ်လို့မနေ့ကပြောခဲ့မှန်ပါဗျာဇာတိရံဇာမရဏဘယ်နဲ့တော့ပြပါပါဗျာဒါပြင်ကြဲတော့ဘာစဖြစ်ခြင်းကြုံးခြင်းရင်တော့ရုပ်မှုပြမှုငမေးလောက်မှုကတော့ခြင်းမဆောင်ကမလဲတာခံရအောင်ပဲဆိုတာပေါ်ပါပြီဝါဘာဝင်ဖြစ်ခြင်းလေးဖြစ်ခြင်းလေးဖြင့်ချင်းလောင်မင်းလောင်ကြဖြစ်ရပါလို့ဆိုတာနဲ့အတူတူပဲလောင်မင်းရဲ့လောင်စာဖြစ်ရပါလို့ဖြစ်ခြင်းတဲ့ပုဂ္ဂိုလ်မင်္ဂတာပဲရသဘောကျရပါဘူးနောက်ကတရားဓမ္မတွေဘာမင်းဖြစ်ခြင်းရဘာဖြစ်ခြင်းနဲ့လောင်စာခြင်းမင်းရဲ့နိဗ္ဗာန်ကိုသာခြင်းအရောက်ကြွားနေရပါလို့ဤဒါပဲကောင်းတော့လေမဟုတ်မျက်စိလေဒီကရပြောရံကြနဲ့ဒကာကျွေးမယောင်နဲ့အဲ့ဒီပြောရံကြနဲ့ယောင်ပြီးသူကပြန်ကိုယ်ယောင်တာက
ဘာလုံးလို့ဆိုလို့ရှင်မသိလို့ကြောင်းမသိကြဘူးသူတို့နေတဲ့ခါကျတော့ခင်ဗျားတို့ပြိဿသမုပ္ပါကတက်တယ်မသိကြဘူးပဲခင်ဗျားတို့ငါ့စီတောင်းတာဘယ်လိုမျိုးတောင်းတာဒါဝိဇ္ဇာကဒကာဓမ္မတို့ဘာမသိတာလဲလောကလောကကလုံးဆိုလိုက်ဘာကမသိမသိပဲလူကတောင်းခိုင်းတာခင်ဗျားတို့ကနိဗ္ဗာန်ညာသူမသိလို့မသွားပါဘူး။ဟုတ်ပါဘူး။ဒုက္ခသစ္စာလည်းသူမသိလို့သိုးပါတယ်။ဟုတ်ပါဘူး။ဒါလေခင်ဗျားတို့ကတောင်းနေကြမယ်ဆိုလို့ချင်းချင်းအတောင်းခံတဲ့အရှင်သခင်ကသူတော်ကောင်းကသူရုံမှာလာကြည့်ပါဦး။ဘာတွေ့လဲသူရုံမှာသူပြောကြ။ဝိညာဉ်။အော်ဝိညာဉ်ဝိညာဉ်။ဒါကတွေ့ကဲဘာသာတွေ့ထည့်ရတာသူကထည့်ခိုင်း။ဟုတ်ပါဘူး။ရှင်းပါဘူး။ဘာထည့်ခိုင်းဝိညာဉ်ကခမည်းတော်ကျေးဇူးရင်ငါခမည်းတော်ဒုက္ခရောက်တာကြိုက်တာသူသူကငါ့ထောင်ရင်ဒုက္ခရောက်မှရောက်ပါမလားလို့သံဃာရှိကလိုသေးတယ်မှန်ပါဗျာအဲ့ဒါငါမထောင်ကြနဲ့ဗျအခုဆရာသမားရှိတုန်းကပြောဆိုင်တာမှန်ပါဗျာဒီလိုဆရာသမားတွေကွယ်လွန်ပြီးဒီကာလသွားတော့မယ်ဆိုရင်ဖြင့်သူခိုင်းတာအခုကျွန်တော်လို့ဒီကာလတောင်းနေကြမတောင်းဘူးတောင်းပါပါဘုရားတောင်းရင်တော့ဖြင့်ဓာတ်တောင်းလေသူကစရတဲ့ဒီမဇ္ဇာတိကရာမရဏရင်အဝိုင်းကြီးချက်ပြီးဒီလာလမ်းဆုံးတောင်းပါပါဘုရားသူကစလုပ်လိုက်တယ်မှန်ပါပါဘုရားဓာတိကရာမရဏလမ်းဆုံးတောင်းပါပါဘုရားဆုံးတော့ဝိပါကဝေဖြစ်ပါတဲ့မင်းတို့ဝတ်တင်တာမှန်ပါပါဘုရားဆိုတော့ဝိပါကဝေဖြစ်ပါလို့ဘာနဲ့မှန်ပါပါဘုရားတောင်းပါပါဘုရားဒီကငါတို့ဒီကသုံးခုတရားမှန်ပါပါဘာဘာရှိပါ့။ဟာအနာကကျိုးချင်းရအနာကမင်းတို့ဓာရီရမယ်ပြော။လေးနံပါတ်ရမယ်။သူစွာနားဆောင်ရင်လေးနံပါတ်ရ။ရပါပါဗျာ။လေးနံပါတ်ကဇာတိကရမရမ။လေးနံပါတ်ကဇာတိကရမရမ။ကြည့်ဗာသက်သာ။ကဲပေါ်ကြ။ရပါပါဗျာ။ဒီလက်ကသက်သာရလေခင်ဗျာ။ဒကာကျိုးဘုသူစကားနားဆောင်လို့တော့သူကပါသက်သာသမုဒ္ဒရာဘုရားသူစကားနာထောင်လို့ဒုက္ခသစ္စာဖြစ်တယ်ဘုရားသူစကားနာထောင်လို့ဘုရားဘုရားဒါကြောင့်ခင်ဗျားတို့ဒီယနေ့ကအစားသူမင်းတော့နာမထောင်တော့ဘူးလေလို့မျိုးလုံးဖွင့်ပေးမယ်လို့လည်းတွေ့ပြီမင်းနာထောင်နေကြငါတို့ဒီကားလို့ဆိုရင်တသံမြေအားလုံးဒီဘွေးကြီးမင်းတောင်းနေတာမှန်ပါဘုရားမရှိမှလားဒီဘွေးကြီးမင်းတောင်းချနေတာအခုတို့မင်းငင်ကိုပြရလေဟေးပြောကညာမဟုတ်တော့ဘူးမှန်ပါဘူးဒီလိုတကားကြော်လို့ကဒါကလည်းသူ့ကိုတောင်းခံဖြစ်ပါမှန်ပါဘူးငင်ကတောင်းခံမတောင်းဘူးကွာမှန်ပါဘူးမတောင်းဘူးဖြစ်ပါဘူးကမတောင်းဘူးမင်းလောက်ထားတာဒီတွေ့ပြီကွာမှန်ပါဘူးဝိပါကဝတ်တယ်ကွာဟုတ်ပြီလားမှန်ပါဘူးဘာဖြစ်တာဒုက္ခဖြစ်တာဝိဒုက္ခဖြစ်တယ်မှန်ပါဘူးသောတာဥပ္ပါဒ်ကောင်းပြီ။ကောင်းပါဗျာ။ဒကာဓမ္မတွေပါလေ။ဒုက္ခပါဗျာ။ဘုရားလက်သင့်တာကွာဒုက္ခသစ္စာလည်းဖြစ်တာ။မှန်ပါဗျာ။ဘာကြောင့်ဘုရားလက်သင့်တဲ့ရုံးနေတဲ့အခါကျတော့ဝိပါကဝတ်ကို။ဒီကသူကကျုပ်ပြစ်တာဒီရာကိုဝတ်တယ်။မှန်ပါဗျာ။ရှင်းလားရှင်းပါဗျာဒီမှာရှင်းရှင်းနည်းကအားထုတ်ဒီမှာလာပြီမှန်ပါဗျာတပည့်ကြပါဗျာဒါဖြင့်ဒကာဓမ္မတွေဘုရုစရာနာထောင်လို့ယခုတောင်သေပွဲကြီးရှိတဲ့ရှိကိုကြီးလွားလို့မရရသေးပါဘူးမှန်ပါဗျာဘုရုဒကာဓမ္မတွေမရရသေးဘူးရရပါဗျာအင်းဘယ်နည်းကြတော့ဖြင့်ငါတော့ဖြင့်ဒုက္ခရောက်မှာပဲမှန်ပါဗျာမသာတော့ဖြင့်လူပိုင်းပြီးပို့ကြအောင်မှာမရှိမဆန်လဲခန်းချင်းခန်းလာဦးမှာပဲဟုတ်ပါပါဘုရားအခုဓာကြီးကဘုရားကနားထောင်ခဲ့ဓာကြီးစီကိုအရောက်သွားနေရသလိုဩဒီထက်ကငုံကပန်းနားထောင်မယ်ဆိုဥပအောင်ကြီးနဲ့မိုက်ဟုတ်ပါပါဘုရားရှိသေးရဲ့ရှိပါပါအဲ့ဒါသေးသေးချာချာပြောနေပါလေဒကာဓမ္မတို့ကဘယ်မှာသွားတော့ပြီကာလာသူတန်းဒါကဓမျိုးသူမတောင်းလဲနဲ့အလုံးလုံးသားကတမျိုးမှန်ပါပါဘုရားမသိရောအကုသိုလ်တွေလုပ်လိုက်ပြန်တော့မသိတဲ့တရားကုသိုလ်တွေလုပ်လိုက်ပြန်မှန်ပါပါဘုရားဒါလည်းသူမသိလို့လုပ်မှန်ပါပါဘုရားသူမသိလို့လုပ်ပြန်တော့ဒါရရရပါပါဘုရားသူကကနတ်ပြည်ရဲ့သံဃာလုပ်ပြန်တယ်ဒီမှာအစီရေရရမှန်ပါပါဘုရားမရဘူးမှန်ပါပါဘုရားဒါဖြင့်ဒကာရမတို့သူဟာကြီးဆုံးသောယံသူမှန်ပါပါဘုရားဒါကြောင့်နောက်ကဒကာရမတို့ဘယ်လိုမှတ်ကြမှန်ပါပါဘုရား
တွင်းရန်လားကျင်းရန်လားမေးပါဦးမကျင်းရန်ပါဘူးတွင်းရန်ဝန်းနဲ့မှာလားဘာကျက်တယ်ဘယ်လောက်ကျက်ဆရာကျက်ပါလားဝိဇာဓမ္မရမရိုးပြမက်ကနေလို့ရှိရင်တဲ့သနတ်နဲ့ပြည့်ထုတ်ဟုတ်လားအိမ်ကောင်ကာရလို့ရှိရင်တော်သေးရဲ့သူကအတွင်းသူအတွင်းသားဖြစ်နေနှိမ့်ဆက်ဘယ်လိုဆိုရလဲဒါရင်ပြင်းလူကနှိမ့်ဆက်ရင်ရှောင်းလို့ကွင်းလို့ပြေးတယ်မှန်ပါဗျာအကျဉ်းလူကနှိမ့်ဆက်နေတာမရဘူးမရပါဘူးအဲ့ဒါအကျဉ်းလူချင်းသတ်တာမှန်ပါဗျာအဝိညာဝိညာဉ်နဲ့သတ်လာတယ်မှန်ပါဗျာရှင်းလားရှင်းပါဗျာအကျဉ်းလူကိုအကျဉ်းလူမှန်ပါဗျာဒါပြန်ဝိညာကိုဘာနဲ့သတ်မှန်ပါဗျာဝိညာဆိုတာကခန္ဓာကြီးဖြစ်ပြမြင်တာဝိညာမှန်ပါဗျာခန္ဓာကြီးဖြစ်ပြမြင်တာဝိညာမှန်ပါဗျာဒါကတဲ့တော့ဝန်ရရနေတော့ဝိညာဉ်ကနေခွင့်ရှိတယ်။မှန်ပါဗျာ။သူတတ်တာဒါပဲကကြွရ။မှန်ပါဗျာ။ပေါ်ရ။မှန်ပါဗျာ။အဲ့ဒါယခုနေတိုင်းငါဆရာခွန်ကြီးကသုံးမှတ်တွင်သင်ပေးကြတာခင်ဗျားတို့ဖြစ်ဖြစ်ရှုပါ။ဒီကလေးကဖြစ်ဖြစ်ရှုပါရှုပါဆိုတာဥပါမင်းကြီးနေတယ်။မှန်ပါဗျာ။အတွင်းရန်တတ်။မှန်ပါဗျာ။အတွင်းရန်ဝိညာဉ်တတ်။မှန်ပါဗျာ။ငွားဆိုတာလည်းသူပဲ။ဝိညာဉ်ဆိုတာလည်းမှန်ပါဗျာ။အဲသူ့ကိုသေးသေးကျင်လို့ရှိရင်ခင်ဗျားတို့ဒါနပြုလို့လုံးနဲ့လဲမသိဘူးသိပါဘူးသီလဆောက်ပြီးလုံးနဲ့လဲသိပါဘူးသမထကျိုးစားလုံးနဲ့လဲသိပါဘူးမသိဘူးကဲဘလို့ခင်းနေတာလဲခန္ဓာကြီးရောဖြစ်ပြမြင်မှလားဝိညာဉ်ကဖြစ်ခန္ဓာဒုက္ခသစ္စာမြင်မှလဲဝိညာဉ်ဖြစ်မှဝိညာဉ်ကြည့်ရဝိညာဉ်ဖြစ်မှဝိညာဉ်ကြည့်ပါဘူးပေါ်ရပါဒါပြန်အတွင်းရတတ်တတ်လားတတ်ပါပါဘုရားဩရှိတော့ဘယ်တော့မှမတတ်ခဲ့တန်းနည်းလည်းဘယ်တော့မှမရတဲ့အတွက်ဘုန်းကြီးတရားဓမ္မတွေမှာသူတတ်လို့သိခဲ့ရတဲ့ဘုရားပဲဆိုတာဘုရားရင်းများဆိုတာရန်သူဟာသူပဲပါပါဘုရားရှင်းညာပါပါဘုရားရင်းများဆိုတာတစ်ခါကလေးကြားတယ်သူများကလာတတ်တဲ့ဥစ္စာလဲအဝိဇ္ဇာနဲ့သူတောင်းမှုလို့သူများတတ်ခံဘုရားကိုယောဂဝေငါနဲ့သေးတယ်လေအဝိဇ္ဇာကထူတောင်းပြီးအသေးခံရှင်းပါဘုရားရှင်းပါအဲ့ဒါအသေးလို့ကြီးတဲ့ဒုက္ခကလည်းတခါကျွေးရှိသေးရဲ့ရှင်းပါဘုရားအဲဒါဘုရုတတ်တာပါလိမ့်မယ်ဘုရားရှင်းလေသူကစလို့ဒါတွေဖြစ်လာဘုရားမစလို့ဖြစ်မဖြစ်ပါဘူးယူကြည့်ရတာကဲနဲ့ဆိုတော့ဒီကငါဟုတ်လားအဲဒီဘက်က3ကံ39တစ်ဆယ်မနေဘူးလား27 17 27ကြောက်ဘူးလို့ပဲအင်္ဂါ12ပါးဆိုဟိုးခင်ဗျားတို့ဆရာတဲ့မှာနောက်ကအင်္ဂါ12ပါးဆိုတော့ဒီကြည့်နေဟောဒီက5ဟောမြေဦးလားဒီမှာ3မရှိဘူးလားအဲဒီတစ်ခုနှစ်ခုဇာမနရောရည်မှန်ပါဘူးတပည့်ကြအင်္ဂါ12ပါးဆိုတာဒကာဓမ္မတို့ကဝိဇ္ဇာကစဒါပြန်အသေးလေးကိုမကြောက်ပါနဲ့အဝိဇ္ဇာမဖြစ်ရကြောက်ပါမှန်ပါဗျာအသေးကိုမကြောက်ပါဘူးဗျာအဝိဇ္ဇာမဖြစ်ရင်မသေးဘူးမှန်ပါဗျာအဝိဇ္ဇာဖြစ်ရင်သေပါဗျာသေရမယ်ဆိုတာပေါ်ကလားပေါ်ပါဗျာဒါကြောင့်ဒါပြန်ခင်ဗျားတို့ဒီနေ့အကြီးဆုံးညာဖြန့်ပြီမှန်ပါဗျာသူ့ကိုယ်ကမြင်ကိုလည်းတွေးတယ်မှန်ပါဗျာအနာဂတ်ရည်မှရှိတဲ့ဒုက္ခသစ္စာဖြစ်ဖြစ်တဲ့ကိုမြင်လိုက်လို့ရှိရင်ဖြင့်အဝိဇ္ဇာအနာမပြီးတော့ဘူး။ဒီကသာမပြီးရဘူး။ဒီတို့ကဒါပြီးသွားတော့ဒီတို့ကဝိဇ္ဇာဖြစ်သွားတော့ဥပါအောင်နှင်းမိတတ်ဖြစ်။ဒီကဒုက္ခသစ္စာမရှိဘူး။ဒီတို့ကကြည့်လိုက်။ကြည့်လိုက်တော့ကြည့်တဲ့တရားကမကြည့်တဲ့တရားသတ်တယ်။ဆိုတော့ဝိဇ္ဇာမချုပ်ဘူးလား။ဝိညာဉ်ဆိုရင်သူကဆက်တော်မှာလေကိုမချုပ်ဘူးလားဟုတ်ပါပါဘာလို့မချုပ်ဘူးလဲရှင်းကြဟုတ်ပါပါဩော်ဒါပြန်ဟောရေဝိညာဉ်ချုပ်ဖို့ရေးကြည့်ရေးကြည့်ပါပါဘာရေးကြည့်ပါဟုတ်ပါပါဝိညာဉ်ကတော့သူမချုပ်ဘူးသူမသိတဲ့ညာကိုသိရင်သူချုပ်ဟုတ်ပါပါသူမသိတဲ့ညာသူသိတယ်ဟုတ်ပါပါဘယ်တော့ဘာမသိဘူးအဲဒီနေရာကြတာဒီလိုယူလိုက်ဒုက္ခသစ္စာသူမသိဘူးရတ္တကဖြစ်ပြပါသစ္စာအဲသူကညာနဲ့လားခန္ဓာနဲ့မြင်ပြီးနင်းနေသူချုပ်ပါသူချုပ်လိုက်ရင်သူလုံးလိုက်တဲ့ဉာဏ်ကဆန်တပါးတွေပုံသွားတယ်မှန်ပါဗျာမသွားဘူးမှန်ပါဗျာ
အဲ့ဒါကြောင့်ခမားရဲ့ဖြစ်တဲ့ရှိတာဟာဝိဇ္ဇာဖြစ်တာမှန်ပါဗျာဖြစ်ပြရှိတာဝိဇ္ဇာဖြစ်တာပါဗျာဝိဇ္ဇာအဝိဇ္ဇာကမသိတာကိုဝိဇ္ဇာကသိမှန်ပါဗျာရှင်းတယ်ရှင်းပါဗျာဒါနဲ့ခင်ဗျားတို့ဘာရေးကြည့်ဝိဇ္ဇာဖြစ်တာပါဗျာဝိဇ္ဇာဖြစ်ဖို့သိရေးကြည့်ပါတယ်ဆိုတာမပေါ်သေးဘူးမှန်ပါဗျာဝိဇ္ဇာရဲ့ဖြစ်ကသူနဲ့ပတ်သက်တဲ့သင်္ခါရရောလာအောင်မှန်ပါဗျာဒီကတော့ငါးခုပေါ့မှန်ပါဗျာဒီကသုံးခုပေါ့မှန်ပါဒီကနှစ်ခုပေါ့မှန်ပါဗျာဟာဘယ်နဲ့ကြောက်ပါလဲဝိဇ္ဇာဖြစ်တာအဲဝိဇ္ဇာကြောင့်ဖြစ်တဲ့တရားဝိဇ္ဇာကိုကျွတ်တော့မူရန်တတ်တယ်ဘုရားကကျွတ်တော့မဒီဒုက္ခသစ္စာလည်းမရှိဒီသမုဒယသစ္စာမရှိပါဘူးဒီဒုက္ခသစ္စာမရှိပါဘူးဟောလို့ဒီသမုဒယသစ္စာချုပ်သွားမရှိပါဘူးဒီဝိဇ္ဇာသမုဒယသစ္စာမရှိပါဘူးဒီသမုဒယသစ္စာချုပ်လို့ဒီဒုက္ခလည်းမရှိဒီသမုဒယမရှိပါဘူးဒီဒုက္ခမရှိပါဘူးဩော်ဒါဖြင့်ဖြတ်တတ်တော့လေအလွယ်လေးပါလားဆိုတာပေါ်တယ်မှန်ပါဗျာ။ဒါကြောင့်ဘုန်းကြီးတရားဓမ္မတွေသူမသိတာသိအောင်လုပ်မှန်ပါဗျာ။ဝိဇ္ဇာမသိတာသိအောင်လုပ်မှန်ပါဗျာ။ဝိဇ္ဇာကရှိမှန်နေရမှာဘာမသိဘူးလို့မှန်ပါဗျာ။ဒုက္ခသစ္စာမသိဘူးမှန်ပါဗျာ။ခင်ဗျားတို့ကခန္ဓာကြည့်လိုက်တော့ရှင်းမှတ်မှုလေးတွေတွေ့တယ်မှန်ပါဗျာ။တွေ့တယ်ဘာသစ္စာလဲမှန်ပါဗျာ။ဒါကြောင့်ရကြရပါပဲဉာဏ်ပိုင်းမင်းနဲ့စဉ်းစားလိုက်တော့ဟာသူမရှိဘူးဗျာဘာကြောင့်လဲသူမသိတာတည်းရဲ့သိသူမသိတာတည်းရဲ့သိတယ်ဆိုတော့ကျတော့ဝိညာဉ်ဖြစ်မဖြစ်သေးဘူးဖြစ်ပါဗျာအဲ့တော့အဝိညာဉ်ချုပ်တော့သင်္ခါရချုပ်ဝိညာဉ်နဲ့ဟုတ်တယ်ဘာနာဥပါဒံချုပ်ပါဗျာရတိကရာမရဏချုပ်ပါဗျာသဘောပါပါပါဗျာ။ညာကြရာညဉ့်ညာလည်း။အဲညဉ့်ညာကဲခတ်လို့မှခင်ဗျားတို့ကဝိဇ္ဇာချောအောင်မလုပ်ချင်ဘူးဆိုသေခြင်းမျိုးလို့လေ။ပါပါဗျာ။ဝိဇ္ဇာချောအောင်မလုပ်ချင်တဲ့ပုဂ္ဂိုလ်ကသေခြင်းကမှဘောင်ဘတော်ရဲ့တချီသေးသေခြင်းကပါပါဗျာ။အခံပန်သေခြင်းသေးလို့ပါပါဗျာ။ဘယ်နဲ့ပြောကြ။ပါပါဗျာ။ဒါကြောင့်ဘောင်ဘမသေခြင်းဘောင်ဘသာခြင်းနဲ့မကွဲခြင်းအဖန်ကံရေမကြခြင်းဆိုရင်တကားကျွယ်ပါချို့အောင်လို့ဝိဇ္ဇာဖြစ်ပါဗျာခဲကကျွယ်လုတ်တက်ပါလားဖြစ်ပါဗျာခန္ဓာကိုယ်ဖြစ်ဖြစ်ရှုလိုက်တော့ဘယ်နဲ့နေလဲဝိဇ္ဇာဖြစ်ပါဗျာဝိဇ္ဇာချုပ်ဘာလို့လဲချုပ်တယ်လို့ဆိုတော့အဝိဇ္ဇာမသိတဲ့ဉာဏ်ပိုင်းဒီလိုကဝိဇ္ဇာကသိဘူးဝိဇ္ဇာမသိတဲ့ဉာဏ်ဝိဇ္ဇာကသိတယ်ဆိုတော့ဥပအောင်တက်တဲ့ကံတော့လုံတော့ဒီမလေးရဲ့ညာဟိုအဝိဇ္ဇာမသိတဲ့ညာမှာကျွတ်တဲ့ဆရာမောင်ဆရာကြီးရလို့ဝိဇ္ဇာရပြီသိလိုက်မှန်ပါဗျာသိလိုက်တဲ့ဆိုတော့သူမချုပ်ချင်လို့နေနေရဲ့နေနေပါဗျာပေါ်ရပါဗျာဒါပြန်ဘုန်းကြီးတရားရမလို့လက်နဲ့ကောင်းခြင်းရပြီရပါဗျာဘယ်ဘလို့ကောင်းတဲ့လက်နဲ့လဲလို့နေရမှာအသေးလွတ်တဲ့လက်နဲ့ရမှန်ပါဗျာဘလောက်ကောင်းတဲ့လက်နဲ့လဲဆိုတော့သိရလားသိပါပါဘာလက်နဲ့သိပါပါအသေးလို့ဆိုရဒီအိုးဝိဇ္ဇာဒီပရိသေဉာဏ်မှုကောသိပါပါဒီကံတွေကောသိပါပါဒီသနာဥပါဒမီးတွေကောသိပါပါဒီဒုက္ခသစ္စာတွေကောသိပါပါရှင်းလားသိပါပါဒါဖြင့်သူကမက်ကသစ္စာသိပါပါအဝိဇ္ဇာချုပ်သွားတော့သူကဘာဖြစ်လဲသိပါပါသူကမက်ကသစ္စာမရင်းနဲ့တော့သိပါပါဒါကကျသူချုပ်ကံသူပါရင်မက္ကပါပါဘုရားမက္ကသစ္စာရေးလိုက်တော့ဒီဘက်ကဒုက္ခကိုမချုပ်ဘူးလားဟုတ်ပါဘူးအခုနိရောဓသစ္စာရေးပါရှင်းမလားရှင်းပါပါဘုရားဝိညာဉ်ကိုဝိညာဉ်ဖြစ်အောင်လုပ်နိုင်တဲ့ပုဂ္ဂိုလ်ကျတော့ဒီဉာဏ်ပါရင်မက္ကပါပါဘုရားဒီဉာဏ်ပါရင်ရှင်းပါပါဘုရားသူကြောင့်ဘုရားဝမ်းကြောင့်ဘုရားရှင်းပါပါဘုရားဉာဏ်ဘက်ကလည်းမက္ကသစ္စာဘုရားဉာဏ်ဘက်ကနိရောဓတပည့်ကြရပါရှင်းပြီရှင်းပါဒါကယုတ်ဆကြည့်ကြရင်ဒါကသိတဲ့ပုဂ္ဂိုလ်ကြတော့သူ့ပါရင်းနော်မဲ့ပါရင်းပါဘုရားဒီဝိဇ္ဇာချုပ်ကိုဗျာဒီကံဝိဇ္ဇာပိုင်းပါပါဘာသာသစ္စာရေးမဲ့ပါရင်းပါဘုရားအဲ့ဒီကမဲ့ကံနဲ့နေရတာအကြီးဖြစ်ပါပါဘုရားဒါကယုတ်ကအလုတ်သဘောပါတဲ့ပုဂ္ဂိုလ်ကြွတ်မှာဖြင့်အလွန်ကြီးမြတ်ကိုပါပါဘုရားအဝိဇ္ဇာသိအနာသသိအသေးသသိတာမန်မှုမြာမှုတိုက်ကြမရကြံခံမှုအလုံးစုံကုန်ပါခဲ့တော့သတိပါပါဘုရားဘာလို့လဲဘုရားသိမ့်ပေးကြုံနေလို့ရှင်အိုးအဝိဇ္ဇာသိလို့သိတယ်ပါပါဘုရား
ဘယ်နဲ့ဆိုကြ။ဘုရားဘောင်ရေဒီတိုင်းဖျားချစ်ဆူတောင်းနေလို့ခင်ဗျာဒုက္ခကသင်ကင်းကြီးနဲ့နိဗ္ဗာန်ကြီးများများကြီးရောက်ပါလို့ဤလို့တောင်းမှန်ကြမ်းညာကြလို့သူကဝမ်းချမ်းမထုတ်လို့ရှင်ရတယ်မှာဒုက္ခလည်းရမှာရပါပါဘူးဘုရားဝမ်းချမ်းထုတ်သွားရင်တော့ဆိုမတောင်းနဲ့ဆိုမတောင်းနဲ့တော့ခင်ဗျားတို့ဉာဏ်ဉာဏ်ကြီးရပြီလို့ဆုံးဖြတ်ချက်သားချလိုက်ပါဘုရားရမလားဖြစ်ပါဘူးဗျာအဲဖြစ်ပြည့်ရှုလိုက်လို့ရှင်ညာဘာဖြစ်သလိုဘုရားညာဖြစ်ဖြစ်ပြည့်ရှုလိုက်လို့ဘုရားညာဖြစ်ပါဘုရားညာလည်းဘာညာလဲဘုရားညာမှာဖြစ်ပြည့်အဆုံးမြင်တဲ့ညာရောဘုရားအဲဝိသာရှိတယ်တခါကျွဲရတော့ပါကြဘုရားဘုရားတရားဓမ္မတွေမှာရှင်းလာတော့ဖြင့်ကဲမဲ့လူငဲ့လူရှားတာလွဲမလွဲပါဟောလူ့ဘာမို့မင်းကနှိမ့်ဆက်တခိုးကနှိမ့်ဆက်ဓမြကချင်းနှိမ့်ဆက်လူရင်လူတော့တွေကနှိမ့်ဆက်ဥပဒေတွေကလည်းချုပ်ချယ်လိုက်တာမှန်ပါပါဘုရားနတ်ပြည်မြတ်သွားနေရလွတ်မလားဆိုပြီးချမ်းသာရှားလိုက်တာနတ်ပြည်ကြတော့ဒီဥတွေကရှိရဲ့ရှိပါပါတဘောကြီးတဲ့နတ်ကတဘောမကြီးတဲ့နတ်ကိုနိုင်တာလားမလို့ဘူးဇမကြီးတော့ပြန်တယ်ဗျမကြီးချမ်းသာကြီးသွားပြသူဆိုင်ရလို့သူကျွေးတာစားဆိုပြန်တော့အင်းချမ်းသာရှာရင်ချမ်းသာမတွေ့ဘူးအဲရှင်းတော့ဒီလိုပဲချမ်းသာရှာလို့ချမ်းသာမတွေ့ရဘူးဘုရားရှင်ဒီဃာရမကချမ်းသာရှာလို့ရှင်ချမ်းသာတွေ့ပါဘူးတဘောကြီးကျပါဘူးအခုဒီလိုမှာဥမာသဘောနဲ့တည်းမှရှိတယ်အဲပေါက်ကိတ်တို့လိုပါလို့ကျေဩတခါတည်းရံမှန်ရှိသွားနေရဘလုံးညအေးမှန်ပါဘူးငါမကြောက်ရနေဆိုရခွန်နေနဲ့အဲအမင်းတို့ခွန်နေနဲ့ဆိုရလဲပုံပေးကြမရှိဘူးဒီနဲ့ဆဲရတာပဲကူမှန်ပါဘူးမလားဘူးလားမှန်ပါဘူးအဲဒါနဲ့ဒီကံတော့ရပြပါတော့ငါဆိုတော့တော့ရကြတယ်နော်လဲဟုတ်ပြီလေတဲ့ဓမ္မတို့ငြိမ်းရောငွေရှားပါတဲ့ရရောက်သွားပြန်တော့ရှားပါတဲ့ဒုက္ခတွေမတွေ့ရဘူးတွေ့ရပါဘူးချမ်းသာရှားလိုက်ကြဒကာကျွဲဘယ်ကောင်းကောင်းမတွေ့ဘူးမှန်ပါဘူးချမ်းသာရှားတာကွမ်းရှားလို့မတွေ့ဘူးမှန်ပါဘူးအလုံးလုံးရှားလိုက်တော့တွေ့တွေ့ပါဘူးရှိတဲ့ကောင်မြင်အောင်အလုံးလုံးလိုက်တော့ချမ်းသာတခါတည်းတွေ့ဒါကရှင်ရှင်သွားရှားလို့ချမ်းသာတွေ့ကြလားအလုံးလုံးရှားမှတွေ့ဒါပြန်ဒကာကျွဲသံဃာချာရင်ပါလို့ပါမယ်။သံဃာချာရင်လုပ်လို့ပါမယ်။ရှင်းပြီ။သံဃာချာတဲ့ဒကာရမများမှာ။ဘုရားရမတွေကရှင်ကြီးလဲနေတယ်ဥပအောင်လို့မမတ်တော်ရနော်။ရှင်များဒါကြီးအထုနေလို့လဲဒီပြည့်ရုံအစားတော့ရှင်းမှဖြောင်းပါလိမ့်မယ်။ရောခဲ့နေပြီကော။သံဃာရှင်နဲ့သံဃာတို့သူတို့ကသံဃာရှင်နဲ့လဲနေပြန်ပြီ။သံဃာရှင်နဲ့လဲနေရတဲ့ဘယ်မြောက်ဘူး။မှန်ပါပါဘုရား။ဘောကမပြေးနိုင်တဲ့သာသနာလေးနေရာပေါ်မှာချိုးသလိုရှင်တို့နဲ့ပြည့်တဲ့ကျင်းကျင်ငယ်ဖြစ်တာ။မှန်ပါပါဘုရား။သံဃာလည်းသံဃာတော့ကိုဒါနဲ့ရှင်ကျေလဲပြီးသံဃာစိတ်ကိုစွန့်ပစ်ပြီးဒီရတို့မပြည့်စုံသေးလို့ဒီလိုဖိတ်ချိတ်ထားပြီးတော့ဝိညာဉ်ဖြစ်တဲ့အလုပ်ချိတ်ထားပြီးတော့ဝိညာဉ်ဖြစ်တဲ့လူဒုတိယကြီးဟုတ်မှန်ပါပါ။အင်းရှင်းရှာပြန်။မှန်ပါပါ။ဘာရှာတာ။ရှင်းပါပါ။တစ်ဖက်ကဟောနေတယ်လို့ဒကာကျွဲဒီလိုမြင်နေ။မှန်ပါပါ။မြင်နေတဲ့ခမည်းတို့ဘုရားရှင်ကိုရမကြီးကချမ်းသာရှာလို့ရှင်ဖြင့်ကဝိညာဉ်ကဝိညာဉ်ဖြစ်မှချမ်းသာရ။မှန်ပါပါ။ဒီတိုင်းလည်းရှာလို့တော့ချမ်းသာဘယ်နည်းမှမရဘူး။မှန်ပါပါ။ဒီတိုင်းရှာရမှတဲ့ဥနာပြန်။မှန်ပါပါ။ဆိုင်မတန်နဲ့နာရဖြစ်ကြုံဆိုင်မတန်နဲ့ငြိမ်းမတော်ကတိုက်လို့အဲမိခတ်ဖြစ်လို့ငြိမ်းပြည့်ကြလို့ဥပအောင်ဆိုင်မတန်နဲ့သိကြအဲ့ဒါဘာရှာတော့လဲဒီလိုမေးစမ်းဟောဇဏရှာတော့လားဒီအရမတို့ချမ်းသာကြည့်လားဆင်းရဲနဲ့ကြုံပါဆန်းဆန်းကချမ်းသာရှာဆိုင်မတန်ကဥပိုးကြီးကခဏခဏဦးနာရဲကြီးကမင်းဒီဘက်ကတော့ကြုံတဲ့ခါမကြုံဘူးဘုရားဒီဘာရှာသွားတာသာမန်ပါဟာဈာန်သာရှာသွားတာဆဲဘုန်းကြီးနှွေးရဈာန်သာရှာသွားကြတာဘုရားအဲ့ဒါသောက်ကြည့်တော့မှဒကာကျော်တို့ရှင်ရှင်လဲတာလွယ်လွယ်ပါဘုရားဒီလိုများဒီလိုကြည့်လုပ်နေတော့ဘုရားကြီးလုပ်နေလို့ရှင်မဟုတ်သေးဘူးဗျာ
ဟုတ်ဆန်းသာလေးမဟုတ်သေးဘူးဆရာဆန်းသာလေးမဟုတ်သေးဘူးခေရတယ်တော့ခင်ဗျားတို့ကစားကချွေးရပါဘူးဟုတ်လားဆန်းသာလေးကလေးလောက်ရေလောက်နေလို့ဗျာတည်းရယ်ဘယ်နဲ့လုံးလဲစားဖို့တော့ကိုနေဖို့တန်ဖို့ငင်းသေးတယ်ချွေးရတယ်ခါရှိသေးတယ်ဆရာအဲ့ဒါဟုတ်ကဲ့လေလက်ရသေးတယ်မှန်ပါဗျာမမမမမခင်ဗျားတို့ဝိညာဉ်လေးကဝင်လာတဲ့အချိန်ကြတော့ဩဒီဘက်လည်းကျိုးစားမှာဘုဘက်ကလည်းမကင်းသေးဘူးဒီဘက်လည်းပါတယ်ကျိုးစားပါဘုဘက်လည်းမကင်းသေးဘူးမကင်းသေးတဲ့သေုံဘုံရင်းသူမကင်းသေးတဲ့ဆုံးတဲ့ဆက်ကြပါဘုရားပြေအောင်မှာပဲဆိုတော့ပေါ်ရပါဘုရားဩဘုန်းကြီးကဓမ္မကြီးမျက်စိဖွင့်ပေးတဲ့ခါတော့တဖန်ပြားရတယ်လေဒီကလည်းအများကြီးပါဘုရားမျက်စိဖွင့်ပေးတဲ့ခါကဒါကကျွေးသံတမာပြပါဘုရားတဲ့လက်အလှဲ့ကောင်းပါမင်းဘုန်းကြီးဟောတာနဲ့မင်းဖះဟောတာကတော့ဘွာမှန်တော့မှန်ပါရဲ့ဝိညာဝင်ပြီးတရားဝေဆရာလုပ်တယ်ဘုရားကမင်းသားမင်းသမီးနဲ့မင်းအခွန်တွေကလည်းထောင်းနေရတာမင်းမျိုးဆိုတော့ဝိညာကြီးလုံနေတယ်မဖြစ်သေးဘူးရှားဥမကောရှားဥမဆိုတာတဏှာကဝိညာလောက်သူသူကိုယ်လည်းမလဲကားကျင်တာနဲ့တဏှာလဲမြင်ပြီခလားပါလို့လိုက်တဏှာလဲလိုက်တဲ့တဏှာကသားလို့ခင်တဲ့စိတ်ကသမီးလို့ခင်တဲ့စိတ်ကအေးရှားမှာပေါ့မရှားရင်ကလည်းလုံးနေဒီကစရာလေးကတဏှာကနေပြီးတရားဟောလိုက်ဘုရားဟောလိုက်တဏှာတဏှာအဝိဇ္ဇာဟောလိုက်အဝိဇ္ဇာတဏှာကိုယ်ကလေးဖြစ်နေတာဟောလိုက်ရှင်းမလားအဝိဇ္ဇာကပါလေသူကအချော့ကောင်းဝိညာဉ်ကဖုံးငါထားတာဒါကမချော့တာသနာရတဲ့တကယ်ကျဲလို့ချော့တာဟောအခုသွားလိုက်လို့ရှင်ဟောနောက်တလအထုအခုသွားလိုက်ရှင်တောင်းကိုတော့မရဘူးအဲမက်ကလန်ကမှသူမထည့်ဘူးပါရဲမပါရသနာရတဲ့ကျဲလိုက်သတ်တာတကယ်ကျဲတော့မော့ပြီးချက်ဘုရားလည်းလိုက်တာအင်းဘုရားကဆံဝိညာဉ်ဝိညာဉ်လည်းကတဏှာကိုသွတ်လိုက်တော့ဒီကကျေတော့ကတဏှာနဲ့တော့ငယ်ပေါင်းဖြစ်မှန်ပါပါငယ်ပေါင်းဖြစ်ပြီးနေတော့ဥပအောင်ကြီးတို့ပြေးရန်ကိုမှန်ပါပါမြင်ပြီလားကြာလာဟာမှန်လို့ပါတော့တာလည်းဥပအောင်ဆိုတဲ့နဲ့ပြောဘူးတဏှာခိုင်းရသွားရှင်းမလားပါတော့အဲဘုရားကိုယ်စရာပါလိမ့်မယ်ဝိညာဉ်ကိုယ်စရာဆိုတော့ခင်ဗျားတို့ဝိညာဉ်ကိုယ်စရာလောက်ခံထွက်လိုက်တဲ့ကျခင်ဗျားတို့ဒါတော့သေဖို့အတွန်းနဲ့ရှင်းမလားရှင်းပါဘူးဗျာဒါတော့သေဖို့အတွန်းပါဗျာဒါကြောင့်ခင်ဗျားတို့ကလည်းဟုတ်ဆမာရဲ့ဆိုတော့ဒီကကြဲတို့ကရောင်နေသေးတယ်ကြီးမှန်ပါဗျာရောင်နေတဲ့ခါကရောင်ပါပါဗျာနောက်ကဓရမလေးသိသိချင်ချင်စဉ်းစားပါခင်ဗျားတို့ဝင်တဲ့ကိုကဒါကလည်းအဝိညာကတောင်းမမချုပ်သေးတော့ရောင်ကြီးလာတယ်မမတ်ပါဘုရားဝိညာဉ်ကိုယ်စေတဏှာဟုတ်တဏှာလို့လိုက်တဲ့အခါတဏှာဟိုတဲကြီးတွေကြီးပါလားဟိုကကြီးတွေကြီးပါလားဟိုမဝတ်ထားတယ်ကြီးပါလားအဲ့ဒါလေဘုရားရှာလို့ရတာအဲ့ဒါလေရတဲ့ဒီနေ့ကျတော့ကိုယ်ကထိုင်နေတာပေါ့ထိုင်ပြီးဒီဝိညာဉ်ကြီးလောက်တာပေါ့အခုတော့ဝိညာဉ်လောက်ချင်မှသိဘူးဝင်းလေးကလူသေးတယ်ဘုရားဝင်ဟောတယ်တဏှာဝင်ဟောတယ်ဘုရုလျောက်ခံတော့အဲ့ဒီမှာဒကာကျော်တို့ကလည်းတရားကနာနေကြဖြစ်နေတော့သနာတရားကနာနေကြမှန်ပါပါဘာကြသနာတရားနာလို့ဘောဗျာခင်ဗျားတို့တခါကြလေကြတာအေးနိဗ္ဗာန်မြတ်ပြီဆိုကြမတော်များဖြစ်နေခက်ချီရဲ့ဆိုပြီးနိဗ္ဗာန်မြတ်ပြီဆိုကြလိမ့်မယ်ဆက်လို့ပြီမှန်ပါပါဘုရားထားခိုင်းမှန်ပါပါအဲ့ဒါခင်ဗျားတို့ကကျွန်တော်မျိုးပြီပြီထဲဦးမှထဲဦးမှကြကြမလာဘူးလားလာပါပါဗျာဒါကလည်းလျှောက်ခံလို့များပါပါဗျာတနာစုကြောင်းတော့ဗာသစ္စာရပါပါဗျာဒုက္ခသစ္စာမင်းပြောနေမင်းကကောင်းတယ်ကြီးပြောငါဖုံးထားမယ်အဝိဇ္ဇာကဝိညာဖုံးတာလေတနာမင်းကောင်းတယ်ကပြောသူတို့တကယ်လို့ထိုးပြန်လာလို့ရှိရင်ငါကဒိဋ္ဌာကိုဖုံးထားမယ်ကောင်းတဲ့ဘက်ကပြထားမယ်ဆိုးတဲ့ဒေဂန်ကြီးကမပြဘူးပါပါ
ก็จะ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 ก็
ကျန်တာကျန်တာလူရမှုသေးတယ်သေးတယ်ရှုပ်နေတယ်ရင်းပြီလားအဲ့ဒါကဘုရားမသာကံဘုရားဖွင့်တယ်လို့မသာပြရမသာလို့ပါတရားဓမ္မတို့ဘယ်လိုလုပ်လဲသနာဝိပါဒနာတို့လုံးကျန်တယ်မသာပြလေခင်ဗျာမသာခြင်းဉာဏ်ဝိပါဒနာချုပ်ပြီးတာပေါ့ ဒါကြဒီမှာကြည့်ပါလားနှစ်ခုပါဝိဇ္ဇာနဲ့တဏှာမှန်ပါရှင်းမလားရှင်းပါဒါဝင်ရောပါလေမှန်ပါဘုရားကဘုရားကလည်းပြင်မယ်လို့ပြောလို့ဒါတွေလက်သွားရင်းနေသူတော့ဝင်ရောအဝိဇ္ဇာနဲ့တဏှာဝင်ရောဘုရားဘုရားလည်းခါကသေးလမ်းနေဆက်ပဲပြီးမှန်ပါဘုရားဒါပေမဲ့ဒီလက်ကြည့်ပါလားဒကာဓမ္မတို့သေးလမ်းနေခဏခဏတွေ့ရတယ်ဆိုသူကလည်းသူကဝင်ရောကြည့်ပါ ရင်းမလားရင်းမလားအဲဒီတော့ပါပါလို့ဝင်ရောပါပါဘာလဲနဲ့ပင်ဒီဘွယ်ဒီဘွယ်လေးလိုက်သမှုရာသစ္စာလက်ပြလိုက်ဒုက္ခသစ္စာအဲသမှုရာသစ္စာဒုက္ခသစ္စာအဲ့ဒါကျိုးလာတဲ့နာဝင်ရောလို့ဆက်ဒါကြောင့်ခင်ဗျားတို့အသေးချက်ဆင်းရဲထားတယ်မှန်ပါဘုရားဘာကြောင့်အသွားဝင်ရောဆိုတာတကယ်ကြီးပေါ်လာ ကာမဘောဘောသွားဒါဝိဇ္ဇာသွားပါပါဆင်းမလားအာရုံဝင်ရည်ခဲ့တယ်ဒီကမှမမတ်တော့ဒါကြီးကဒီတိုင်းနေသေးလားလှဲ့နေသေးလားသေးတယ်ဆက်ပါပါတပည့်ကြပါပါဒါသူလက်လာပြီးဆင်းမလားဘာသစ္စာတွေကြီးတွေ့နေရမမှုရနာဒုက္ခကိုသူတွေ့သေးနေလားမှန်ပါပါတပည့်ပါကြပါပါမမှုရနာဒုက္ခကို အာဝဝင်ရောက်တယ်။သဘောကျ။အဲဘုရားလက်။အာဝဝင်ရောက်တယ်။သူသာဒီဝင်ကြီးကလှဲ့မပေးမယ်ဆိုတရားဓမ္မတွေဒါရက်ဒီလိုသွားနေမှာ။သူကလှဲ့ပေးနေတာ။အဲဒီသေးရက်ဒီဒီဘက်ရောက်ပြီ။ဒီဘက်ရောက်ပြီ။အသူလှဲ့ရောက်။မရောက်ဘူးလား။အာဝဝင်ရောက်လှဲ့တာပါ။သဘောကျ။ရောက်ကြပါလား။ဒါကကြွယ်ရ။ရင်းပြီလား။ခင်ဗျားတို့ဟော ဘုရားဥမ္မာပြမကြီးတည်တယ်ဆိုပါဦးနော်။ဟောကြရကြရလူပြည်တည်တယ်။ဟောကြရကြသူ့လက်ရည်ချင်းငရဲပြည်တည်တယ်အောက်ရောက်သွားမှာ။ရောက်တယ်။ဟောကြရကြတဲ့ဒိဋ္ဌံပုံဆိုပြီးဒီရောက်လာအောင်။ရောက်တယ်။ရောက်။သူကလက်ပဲ။အာသောကဝိညာဉ်နဲ့တဏှာ။ကဲသူလက်လိုက်တဲ့တရားကျသင်းနေတာသေးတာကိုတရားထမ်း။သူကဝေပါနဲ့လေဆရာသင်မထပ်ဘူး။ဘောပါဗျာ။ ဒါပြန်သူတို့မဆုံးကြည့်ကျတော့လက်ပြီးသေးခင်းအဲ့ဒါကဘာလို့မှမဟုတ်ဘူးဘုရားဝင်ရောဗျာအာသောဝင်ရောဆိုတာကြားပဲမြန်နေလို့ဘေးမှာလဲအဲထက်လည်းမသိခင်းဘေးလဲအောက်လဲအဲတပံဘေးလဲအသေးခံပါနဲ့သူရင်းနေရာကိုသူထမ်းတယ်ဘုရားသူလှဲ့ရသူလှဲ့ရင်းနေပြီလား ကြွယ်ရာပြန်ဒီအာသဝဝင်ရောမကျိုးသေးကာလပတ်လုံးတော်ပါတော်ပါဗျာဒါပြန်ဝိဇ္ဇာနဲ့သနာချိုးရတယ်မလားမှန်ပါဗျာဝိဇ္ဇာနဲ့သနာချိုးရင်ဝင်ရောကျုပ်ပြီးတည်းရအောင်မပြားတာနေကြရှိတယ်ဒီလိုမလဲတော့ဘူးလဲနိုင်မလဲပါဗျာကဲဒါပြန်ကြွယ်လုံးလုံးကြတယ်နော်မှန်ပါဗျာ တော့ဆက်ကလေးဥမ္မာမဲ့ခင်ဗျားတို့အဲမိုက်တဲ့စိတ်ကလေးပေါ်လာတယ်မှန်ပါဗျာခရကကြောဖြစ်ဖြစ်ရှိတယ်ဒီလိုရှိရတော့မိုက်တဲ့စိတ်ကလေးကလည်းမိုက်တဲ့အဲရောက်ကြဆင်းရောက်ကြမိမ့်မဆင်းမိမ့်မပေါ့ဗျာမိုက်နေတယ်မိမ့်မမိုက်နေတယ်ရောက်ကြအဲတကယ်ဖြစ်ဖြစ်ရှိလိုက်တော့ဘူးသူကတယောက်တည်းဗျာဒီလိုမသိဘူးလားသိရတယ်ဆိုတာရှင်းမလို့မှန်ပါဗျာဘာနဲ့ကြည့်တော့ဆိုတော့ဝိဇ္
那边你给没有六千多的啦，没有。没有钱了，回家回家去，在哪个阿罗巴去？温柔酒，没酒的不了，随便奶奶不顾温柔酒，感觉随便奶奶不顾。我跟那人说，感觉一直的感觉面貌，感觉不多是个人的，不多是个的感觉，他随便出来去，不多人的感觉是的，没事的感觉是的，我这边。啊，对面那个危险，那里要对面路径的，没路径那个阿罗吧，那边你看什么的鸡，危险个危险区别，跟那个阿罗吧区别就是，温柔的呀嘛，彪悍，彪悍的，危险个把劲，跟那个把劲，跟阿罗吧似的，没路径的，哎呀，温柔一分人，你懂不该追呀？没有就算再怎么有气的，哎，大兵，你干了没啥了？你干了没啥了？怎么的？你怎么的？你怎么的？这啥个？你啥的？你怎么的？这啥？你啥个？啥能的？还是那种就问有啥？都是那苦菜兵，都是那苦啊，就问别的。人呢？大兵。你要是今天八点那样子弄没了，哦，当家就啊，对你也没有娘来给你的温柔片就给我，忘不着家。今天八点好了，温柔就来的也好，把温柔把来弄，啊，这个温柔，那就你也讲，哎，把那出家的弄出来，随便念的，为啥呢？出来。这边没留人的阿罗万的出来了，老外来了，老外跟他我阿罗万的办，没这家我这家那办，这个就行，没这家我留人的，还没留人的阿罗万的再来叫，这边这边不顾面，妈的，都干这家我来对抓。你老为啥去的？我告诉咱们这家这个刘经理，刘经理刘经理老外的去的，那边今天嘛为啥个把去的？跟那个办了去，那边问都是什么钱嘛，都是外省嘛钱了，你这家这个内办的多了，为啥个内办的多？不是。阿拉娃的那边没付，阿拉就过来这看见了，温柔干什么的？妈温柔久了，当地也没来呀了，阿弟也没吵呀了，无非，不好吧？哎，那边这个叫做，你老妈的吧，这都妈的啥等的你，阿欧啥等的你，现在啥等的你，那屋里啥等的你，楼下等的你，没事吧？不是，那边这个就是把我们派出所嘛，那边免去啊，不是，这边说的不对的，哎，湖北不免去，如果是这些年在现在不，这些年在现在了，该啥人来谁给呢？这个就该啥人来谁给报答。哎，这个叫个特别是，三十年这个叫特别的，对了，这事儿啊，都快要对了，完了，都快要挂了。那边几多年了呀？八年了，都快要了，都快在下庄，都快要在都快在下了庄呢。那你都快那个叫老亚军的，你亚军的老板了的，亚军那个老板，你亚军那个是说阿老板的。那边我又问了，我们也就是些，你是北面我们，我也就是说这些，抓住吃的，哎，当地啊抓住晒的，我吃多，是吧？当地啊晒的，为啥呢？咱那时候温柔的，这看来为啥吃多？按照吧吃多，还是温柔的就多，哎，来来这个游戏的，那边。当年记得的嘛，后腰比较不得了呀，这。没有啊，哎，这兵马比现在得来没有过吧？没有啊。啊，刘杰现在得来过？没有啊。啊，这那杰现在得来过？没有啊。嗯，
မှရောက်တော့ပါဦးဆဲပြီးမှသူကုန်ပြီအရင်ကသူဆဲရဲ့ကျွတ်တော့မှသေးတဲ့နေရာတွေကမမြင်ဘူးသူကသေးလေရဒီသွားသေးလေရလက်ပဲလက်သေးနေရတာမရပါဘူးဗျာတကယ်ကြောက်ကနေတော့ဒီလက်လက်နေရတာဟာဘယ်လိုကလက်သေးနေလို့ပါလဲဝိပါဒဟာဘုရားဝိယောကပါပါရှင်းကြပြီငါဘုရင်လက်ပဲလို့ပါပါဒါကအတိမမြဲတာလည်းဘုရင်တို့ပါပါငါအနေမမြဲတာလည်းပါပါရှင်းအနေမမြဲတာလည်းအာသဝဝင်ရည်ဖြစ်မှုပါပါအတိမမြဲတာလည်းပါပါဩဝင်ရည်ကျိုးသွားတော့ဥပါဝင်စိတ်ချရပြီပေါ့ပါပါဒီကားဖြင့်ဘယ်နေရာမှမရှိရတော့ဘူးဆိုတဲ့နိဗ္ဗာန်ရောက်ပါပါဘယ်နေရာမှာမရှိရတဲ့ဒီမှာကြောက်ပါအဲဘာကြောင့်ပါလဲအာသဝဝင်ရကျိုးလို့ဆိုတာသိကြကြအဲဘုန်းကြီးတရားဓမ္မတွေမယင်းနေဘာရယာနာရကတော့မင်းမနဲ့ပြောဝင်ကျိုးတဲ့တရားနာရတပည့်ကြဆယ်ဒီဝင်ကျိုးတော့ဒီတော့ဒီတော့တရားဓမ္မတို့ဘာသုံးကြလဲကြပါဒီကြောက်တယ်ကောမကြောက်ပါဘူးဒီကြောက်တယ်ကောမကြောက်ပါဘူးကြောက်လို့တော့ဘုံပါမှသုံးကြောက်ပါဘူးတပည့်ကြောက်ဒီကိုကြီးရောပါသုံးကြောက်သေးတယ်ကြောက်ပါဘူးဒီလိုပဲလဲခုံကျွတ်သွားတယ်ကြောက်ပါဘူးဝင်ရိုးလို့ကြောက်ပါဘူးရှင်းမလားကြောက်ပါဘူးဘာလို့ရင်းမှာဝင်ရိုးကြောက်ပါဘူးဒါကြောင့်ဝင်ရိုးကျိုးလို့ရှင်းလဲမြန်ဒီကြောက်တယ်လဲလကဒီကြောက်လကဒီကြောက်လားကြောက်လေးတော့လကဖြစ်ကြောက်ပါဘူးကြောက်လို့တော့အုတ်ချုပ်သွားတယ်ဒီကသံပတ်ခွေကြီးရောကြောက်ပါဘူးဒါကြောင့်ခင်ဗျားတို့ဘုရားပြောတဲ့သင်္ခါရဟောတဲ့အတိုင်းကဝင်ရိုးကျိုးတဲ့ဒီကိုလုံးကြမယ်ဆိုလို့ရှိရင်ဖြင်းတဲ့အသေးလည်းမရှိတော့ပါဘူးအနေချင်းရောမရှိပါဘူးအသေးချင်းရောမရှိပါဘူးဘောကလေးရောအပူချင်းရောမရှိပါဘူးအဲဘာလို့မရှိပါလိမ့်မလဲလက်ကင်းကအာသဝကျူးဆိုတာဘုရားအံတရီကျိုးဆိုအာသဝဝင်ရကျိုးတယ်ဆိုတဲ့ဓမ္မတွေပူဇော်ရှိသေးတယ်။ဟောတာကြောင့်ဝိဇ္ဇာဥဒ္ဒပါရီဝိဇ္ဇာဝိဇ္ဇာဒီဥဒ္ဒပါရီဖြစ်ပေါ်လာ၏။အာလောကဥဒ္ဒပါရီအင်းခုမှပဲရှေးကမောင်နေမင်းမောင်နေတဲ့အခုမှကအလင်းရပြီ။ညာနာဥဒ္ဒပါရီခုမှပဲအသေးလွတ်တဲ့နေရာမြင်ရပြီတော့ရှင်းမလားဖြစ်ပါဗျာဒါကြေဓမ္မတော်မှာဖြစ်တဲ့ရှုမှုမှာတပါးတကားကျွဲအားထားเสียမရှိဘူးဖြစ်ပါဗျာဖြစ်တဲ့ရှုတော့ဘာကျင်းရှိသလဲဆိုတာယနေ့ပေါ်ဖြစ်ပါဗျာအာကဝဉ္ဇုကျူးဖြစ်ပါဗျာဘယ်လိုမှတ်ကြအာကဘာရှိလိုက်ဖြစ်ပါဗျာဖြစ်ပြပါကိစ္စဖြစ်ပါဗျာအဲဒုက္ခကိစ္စကိုဒုက္ခကိစ္စမှန်သိတာကဝိညာဉ်ဒုက္ခသစ္စာဒုက္ခသစ္စာမှန်သေးလို့မိမိအသေးမှန်သေးလို့မလိုချင်တာကအာလောဘ။ဒါကြောင့်အဝိဇ္ဇာနဲ့တဏှာချုပ်တယ်။မှန်ပါဗျာ။ဝိဇ္ဇာနဲ့အာလောဘရောက်တာ။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။ဝိဇ္ဇာနဲ့မှန်ပါဗျာ။အဲဒါကြောင့်ဝင်ရိုးကျိုးတဲ့ဘိန်းဒီဘယ်မှမလိမ့်တော့ပါဘူး။မှန်ပါဗျာ။ဘုရားအောင်ပဲလိမ့်နေ။မှန်ပါဗျာ။ဘယ်မှမလိမ့်နေဆိုတဲ့နိစ္စနိဗ္ဗာန်ဒုဝနိဗ္ဗာန်ဆိုတဲ့အမြဲတမ်းရတယ်။ဘယ်မှမရှိရတာအခုတော့လည်းမှဒီညမျိုးသိမ့်မှဆင်းသူများကရှိကြတယ်ဘုရားရဲ့ဟာဘုရားတို့ချုံးကြလို့စစ်နေကြနေတယ်ဆိုရင်တော့ဘုရားဟာရေတော့စစ်နေမှာသူများတို့ရှိကြပါအောင်ဆိုရင်ဘုရားဟာသူများတို့နေရာမြဲဘုရားအနေကမြဲကြသေးရောဘုရားအသေးကတန်ရရေတဲ့တရားမှာဆိုကုန်းရဲ့တရားမှာမပြောတဲ့လူပြဒါကြောင့်နေမလဲတင်မဲဆိုရဒီဝင်ရိုးဆက်ပဲနေပါပါရှင်းလားဘုရားကဒီငယ်လေးကျိုးသွားတဲ့အလုပ်ကိုခင်ဗျားတို့ကလုပ်ကြပြီဆိုရင်အနေရောရှင်းပါပါညဲ့တော့ဒီအသေးကောက်ရှိတယ်ရှင်းပါပါဒါကြောင့်အနေနဲ့အသေးမရှိအောင်ဒီကရမကဝင်ရိုးကျိုးအောင်လုပ်ပါပါဘောရပါပါဘာအောင်ပါလဲဝင်ရိုးကျိုးအောင်အဲဝင်လာကြရင်ဝင်လာဖြစ်တယ်ပါစိတ်ကြိုက်တဲ့ပုဂ္ဂိုလ်ပြအဲရှုနေတဲ့ဉာဏ်ဒီဝင်ရိုးကျိုးအောင်လုပ်နေတာပဲပါပါရှုနေတဲ့ဉာဏ်ဒီ